အိမ်မပျော်တဲ့အဖွဲပဲဖြစ်ပါတယ်ကဲ let's go ကဲကျွန်တော်မန္တလေးကနေစပြီးတော့ထွက်ပါပြီကျွန်တော်စီးရိုက်ထည့်ပြီးတော့ဆိုင်ကမောင်းကောင်းနဲ့150ကျော်လောက်မောင်းလိုက်တယ်ပေါ့ national လေးအဲ့ဒါကျွန်တော်တို့ပြင်ဦးလင်အောင်အဖွဲ့တွေနဲ့စုံတယ်ပေါ့နော်ကျွန်တော်ဘဲလန်တွေဖြတ်တက်မှာလို့ဖြစ်ပါတယ်ကြောက်စေရောပြင်ဦးလင်အောင်အဖွဲ့နဲ့ကျွန်တော်တို့မန္တလေးအဖွဲ့ကအုံကျော်ကနေစုံပြီးတော့ဘဲလန်တွေဖြတ်ပြီးသွားမှာပေါ့ဗျအဲ့လိုပေါ့ခီးစင်ရခိုင်နဲ့တွေ့ပါပြီကျွန်တော်မနေ့စားပြီးတော့ကျွန်တော်တို့ဆိုင်ကြီးအားလုံး great ဖြစ်တာနဲ့ခီးထက်ဆက်ပါတယ်ဘဲလန်လန်အရန်မောင်းလို့ကောင်းပါတယ်လမ်းလည်းရန်ကောင်းလို့ရှုခင်းနေလည်းရန်လာတယ်မောင်တို့အရန်ကောင်းတဲ့လမ်းထဲမှာပါတယ်ဒီနေရာလေးအရန်လာတယ်ဆိုင်ငယ်မတက်နေရမောင်းပြီးဟိုဘက်ကကြောက်စက်ဘက်ကလန့်ကြည့်ရတယ်ရှူရင်းရတော်တော်လေးရတာရှိတယ်။ဒီနေရာမှာနည်းနည်းပူတယ်။ဘာလို့လဲတော့ကျွန်တော်လည်းမသိဘူး။တောင်စင်းနဲ့လည်းရောက်လမ်းဖြောင်းရလမ်းမြင်ရတာလှကြီးရမတရားလှရနော်အဲ့ဒါကျွန်တော်ဟမ်းမြင့်မို့ရောက်တာပေါ့နော်တောင်ပေါ်ဆက်တက်ဖို့အတွက်လူတွေပါစုကိုစောင့်တီးဆောင်ပေါ့ကြောက်စင်ပါတယ်တစည်းရပတိဝစ်ပြီးကြံခဲ့လို့တော့ပြန်ခေါ်ရင်းနဲ့နည်းနည်းလောက်ကြလာအောင်ကဲကျွန်တော်စင်ကောင်းတောင်ရောက်ပါပြီရှေ့မှာတော့အတက်တွေကြီးပဲဆိုတော့တဘာဝရှုခင်းတွေကြီးနေမောင်းမယ်ပေါ့ဗျာအရှိကကျွန်တော်တို့မာကြီးကတော့စကီးတကွပြလာပါတယ် off road တွင် off road ဖြစ်ပြလာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လမ်းမှာခဏနားတယ်ဗျာ Turkey Fruit ဘာညာပေါ့ဘီယာတောက်ပေါ့အဲ့လေကဲပြီးတော့ကျွန်တော်ထပ်ပြီးခီးဆက်တယ်ပေါ့ဗျာအဲ့တော့ BF off road မောင်းပြဆိုလို့ကျွန်တော်တကွပြပေးလိုက်ပါတယ်ရှေ့ကနေလှိမ့်မောင်းနေကြာကြာရမိမသားခက်ပြီးမက်လက်ယူဗီဒီယိုလိုက်ရိုက်ပေးနေကျွန်တော်လမ်းဘေးကိုကြာသွားပါတယ်ဒါပေမဲ့အေးဆေးပါပဲကျွန်တော်ဆရာကြီးဆိုတော့လေဒီနေရာလေးကကျွန်တော်အကြိုက်ဆုံးနေရာလေးပေါ့ကျွန်တော်အိပ်ပြမယ်နော်တခြားကြီးကျွန်တော်အိပ်ပြ share အိပ်ဘယ်လိုလဲကျွန်တော်အိပ်ပြတာမိုက်တယ်မလားဒါကတော့ day လို့လည်းများပဲဖြစ်ပါတယ်အဲ့နဲ့ကျွန်တော်ရွာငံကိုရောက်ပါပြီရွာငံညံကြီးရှင်ကိုရောက်ပါပြီတကယ်တော့ကျွန်တော်ရွာငံကိုလာတာကမိမ coffee တောက်ချင်တယ်ဆိုလို့ရွာငံ coffee လာဝယ်ပေးတာပဲဖြစ်ပါတယ်လမ်းကြောင်းပေါ့အဲ့လေအဲ့ဒါကျွန်တော်စားတော့ပြီးတော့ညံကြီးရှင်နဲ့ fighter လို့ထွက်လာကြပါတယ်ထွက်လာပြီးကျွန်တော်တို့ထပ်ပြီးတော့ခြေပြကံဘက်ကိုခီးထက်ဆက်ပါတယ်အဲ့နဲ့ကျွန်တော်စောင့်ရင်းနဲ့ရေးကြကန်ထိတ်မှကျွန်တော်ရှူဖလာဝါခဲ့တယ်ပေါ့ဗျာအမှတ်တရအဲ့လေ
ကယ်တော့ကျွန်တော်တို့ရေပြာကန်ရဲ့အောက်ထက်ကရေတပုံကိုသွားမှာဖြစ်ပါတယ်ဒါပေမဲ့အလန်ကနည်းနည်းပုံရှူရတယ်ပေါ့ဗျာပုံစရှူပါပြီကျွန်တော်တို့ရေတကုံအောက်ထက်ကိုဆိုင်ကယ်နဲ့ဒါမှတော့ပေးမစင်းဘူးပေါ့နော်နောက်ပိုင်းကျွန်တော်တို့ပြောလိုက်တော့သူတို့ပေးစင်းတယ်ပေါ့နော်နည်းနည်းတော့အနေတော့များတယ်အသက်အစင်းနည်းနည်းမတ်ဆောက်တယ်ပေါ့နော်လမ်းလည်းမကောင်းဘူးပေါ့နော်ကျွန်တော်တို့လည်းဒါဆိုင်ကယ်နဲ့ပဲဆင်းချလိုက်တယ်ပေါ့ဒီအစင်းကဗီဒီယိုထဲမှာအရင်မသိတာမှအပြင်မှာအောက်ကိုဆက်ဆိုင်ကြည့်ပေါ့နော်ပြီးရင်ကွန်ကရစ်လမ်းလည်းဖြစ်တယ်ချောက်ပုတ်တွေလည်းရှိတော့ကျွန်တော်ဆိုင်ကယ် brake တွေရော gear တွေရောဘာမှဖမ်းလို့မရအောင်ရှော့သွားပါတော့အဲ့တော့နည်းနည်းထိန်းမောင်းခဲ့တယ်ပေါ့နော်အမှန်ကျွန်တော်တို့ဒါရေစကုံကိုစပြီးတော့တွေ့ရပြီပေါ့နော်ကျွန်တော်တို့ဒီရေစကုံလေးကိုလာပါရေကူးရင်းနေပေါ့နော်အဲ့လိုမျိုးလှပါတယ်တကယ်လဲဒါကြဘာခေါ်မှာရေးပြကန်တော့ရေးကရေးပြကန်ဟိုဘက်ကရေးတကောင်ရောက်နေရပါဟုတ်ပြီအားညာပါဖိုင်းနေဘယ်ရောက်လားဘယ်ရောက်လားတော့ဒီမှာပါဟိုမှာပါအဲ့တော့လားအဲ့ဒီတော့ fresh ဘာရမောင်းပါဘာရဒီကအဲ့ရောဒီကကြီးလာဘာဒီကကြီးလာအဲ့ဗျာကိုတော့မိုက်ကိုပေါ်ပါတော့ပွဲလာချာအဲ့ဒီရွာနေကိုယ်လည်းလောက်တာဝါလုံးလေးတော့ဟောမှာညချောင်းလေးရေလေးဟိုမှာရဲနေစီးရရေရဲနေတော့သွားတော့တောင်ရေသွားပါကျွန်တော်တို့နားပြူပညာပေါ့ညာတောက်စားပြီးတော့ကျွန်တော်တို့ညနေ3နာရီလောက်ပြန်မယ်ဆိုပေမဲ့လည်း3နာရီခွဲ4နာရီလောက်ရောက်သွားပါတော့ဒါကျွန်တော်တို့မန်းလေးကိုပြန်ဆင်းပါပေါ့ဗျာကျွန်တော်တို့ဒီခီးကတော့နှေးချင်းမြက်ခီးပေါ့ကျွန်တော်ဒါအောက်ခြေကိုဖြည်းမန်းလေးဘက်ကိုဖြည်းကတ်လာပြီပေါ့နော်အရှင်းမှာ X-ray gate ပေါ့နော်မရောက်ခင်ဘီယာလေးဝင်တော့နားပေါ့ဒီလုံးကြီးကိုကြည့်ပြီးမောင်းရတယ်ဘာသာလားစရာကြီးပြန်တဲ့ချိန်ကြီးရတယ်ဘယ်ခီးပဲတော့ပေါ့ကျွန်တော်တို့အဲ့တော့ဘန်လေးမှာအားလုံးလူခွဲခဲ့ကြတယ်ရေဝင်းတွေဘက်ကိုတက်တယ်ပေါ့နော်ကျွန်တော်တို့က60ဆန်နဲ့မန်းလေးဘက်ကိုပြန်ခဲ့ကြတယ်ပေါ့ဗျအဲ့တော့ကျွန်တော်တို့မန်းလေးမြို့ကြီးကိုပြန်ဝင်ခဲ့ပါပြီအားလုံးဗီဒီယိုလေးကိုဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်